history maker တွေဘယ်နှစ်ယောက်ဖြစ်ချင်လဲအာကျွန်မကတော့เนาะကျွန်မမြေကြီးမှာအသက်ရှင်သွားတဲ့အခါမှာတစုံတစ်ခုလူတွေအတွက်ဖခင်ရဲ့နိုင်ငံတော်အတွက်အကျိုးရှိရဲ့အရာလှုပ်ဆောင်သွားတဲ့သူဖြစ်ချင်တယ်။ဒါမှန်ပဲဒီလောကတွေကိုလာပြီးတော့ဘယ်သူမှမသိပဲနဲ့လောကကြီးတွေကပြန်ထွက်သွားတဲ့သူမဖြစ်ချင်ဘူး။ဘယ်သူအတွက်မှအကျိုးမယူလာပဲနဲ့ဒီလောကကြီးတွေကပြန်ထွက်သွားတဲ့သူတွေမဖြစ်ချင်။ဖခင်သခင်ကိုယ်တိုင်ကလည်းကျွန်မတို့ကိုတမိုင်းတွေကိုရေးသားပို့ရန်အတွက်ရည်ရွယ်ချက်ရှိတာဖြစ်တယ်။တမိုင်းကိုရေးသားတဲ့သူဖြစ်ဖို့ရန်အတွက်အရေးကြီးဆုံးအချက်တစ်ချက်ဖြစ်တဲ့ယုံကြည်ခြင်းကြောင့်ကိုကျွန်မဆွေးနွေးသွားမှာဖြစ်တယ်။ယုံကြည်ခြင်းကသမိုင်းကိုရေးသားမဲ့လူတယောက်ရဲ့အသက်တာမှာမရှိမဖြစ်လိုအပ်တဲ့အချက်တစ်ခုဖြစ်ပါတယ်။ယုံကြည်ခြင်းမရှိရင်ကျမတို့ကမြေကြီးမှာထူးခြားတဲ့အမှုတွေလုပ်နိုင်တဲ့သူဖြစ်လာမှာမဟုတ်။ယုံကြည်ခြင်းရှိတဲ့သူတွေကပဲမဖြစ်သေးတဲ့အရာတွေကိုဖြစ်လာဖို့ရန်အတွက်သူတို့ဟာလောကကြီးထဲမှာလှုပ်ဆောင်နိုင်ကြတယ်။မဖြစ်သေးတဲ့အရာတွေကိုလက်ရှိအခြေအနေတွေကိုဖြစ်လာဖို့ရန်အတွက်ယူဆောင်လာတဲ့ပုံကိုယ်တွေဖြစ်တယ်။မဖြစ်သေးတဲ့အရာတွေကိုကြည့်ပြီးတော့စိတ်တကြနေတဲ့လူတွေမဟုတ်ဘူး။ယုံကြည်ခြင်းအပြင်ဖခင်သခင်ကကျမတို့ကိုတက်ဆွမ်းနိုင်စေမယ်။ယုံကြည်ခြင်းကဖခင်ကျမတို့ကိုပေးတဲ့လက်ဆောင်တစ်ခုဖြစ်ပါတယ်။ကျမတို့ယုံကြည်ခြင်းကဖခင်သခင်ကိုယ်တိုင်ကကျမတို့ကိုဘဝတက်တာထဲမှာလိုအပ်တဲ့အတွက်ကြောင့်မို့လို့ပေးထားတယ်။ဒီပြင်မိတ်ဆွေသိလား။ယုံကြည်ခြင်းကဝိညာဉ်ရေးရာဥပဒေတစ်ခုဖြစ်တယ်။တနည်းအားဖြင့်ပြောမယ်ဆိုဒီဂျူးတွေကတော်တော်များများသူတို့ဟာဥပရိတเนาะဒီပညာချက်တွေကိုအသုံးပြုပြီးတော့အသက်ရှင်နေပုံကိုတွေဖြစ်တယ်ပညာတော်တွေကိုကင်ဆွဲပြီးတော့ဒီပညာချက်ကိုမဆောင်ထိန်းနိုင်မှုဆိုရင်တို့ကเนาะအပြစ်တင်နေဘုရားသခင်အမျက်ထွက်မယ်စသဖြင့်တို့ကယုံကြည်တဲ့လူတွေအဲ့ဒီဘုရားသခင်ကိုယုံကြည်ခြင်းအပြစ်ကယ်တင်ခြင်းရတယ်ဆိုတာကအရင်လွယ်လွန်းတယ်အကျင့်တရားကျင့်စရာမလိုတော့ဘူးလားဒါဆိုလို့ရှိရင်အကျင့်တရားဆိုတဲ့ဥစ္စာငါတို့ကဘာနဲ့ပြန်ပြီးတော့အစားထိုးမှလဲဘေးဥပရိတက activate ဖြစ်နေတာလေဘေးဥပရိတကဒီဥပရိတနေရာမှာနေရာယူမှာလေလူတွေမှာမေးခွန်းရှိရဂျူးတွေမှာမေးခွန်းရှိရဒီမေးခွန်းဒီရာကိုပိုးလို့ရှင်းပြနေခြင်းဖြစ်တယ်ဒီဥပရိတနေရာမှာအကျင့်တရားအကျင့်နဲ့ပတ်သက်တဲ့ law နေရာမှာဘာကအစားထိုးပြီးနေရာယူလဲဆိုရင် laws of faith ဆိုရဲယုံကြည်ခြင်းဥပရိတကဝင်ရောက်နေရာယူပြီးဖြစ်တယ်လို့ပေါ်လို့ပြောချင်တာဖြစ်တယ်။ယုံကြည်ခြင်းဥပရေတအားဖြင့်ကျမတို့ဒီဖြောင့်မတ်ရသို့ရောက်တယ်။အကျင့်ကျင့်နိုင်လို့ဖြောင့်မတ်တာမဟုတ်တော့ဘဲနဲ့ကျမတို့ကအဲ့ဒီ law ထဲမှာမသွားတော့ဘဲနဲ့ဘေး law ထဲမှာသွားလေးဆိုလို့ရှိရင်ယုံကြည်ခြင်း law laws of faith ထဲမှာသွားတာဖြစ်တယ်။ဒါကြောင့်ကျမတို့ကဥပရေတမဲ့ပြီးတော့ကိုထင်ခြင်းနေရာထင်ပြီးတော့လောငါကောင်းကင်သွားရမယ်လို့ပြောနေတာမဟုတ်ဘူး။ဥပရေတမဲ့ကျမတို့ကပြောတာမဟုတ်ဘေးဥပရိတထဲမှာကျမတို့ကပြောနေရလဲ laws of faith ဆိုရဲယုံကြည်ခြင်းဥပရိတထဲမှာပြောနေခြင်းဖြစ်တယ်ဥပမာ laws of gravity စွဲငင်အားဥပရိတဒီဆွဲကဘာဟာစွဲငင်အားရှိရဲဒါကြောင့်မလို့ကျမတို့ဘာပစ္စည်းပဲဖြစ်ဖြစ်တင်လေးပေါ်ပစ်လိုက်လို့ရှိရင်ဒီစူတောင်းပြီးတော့ပဲပစ်ပစ်စူမတောင်းမဲနဲ့ပဲပစ်ပစ်တေချာပေါက်မြေကြီးကိုပြန်ကျလာတယ်ဘာကြောင့်မလို့လဲကဘာမြေကြီးကိုဖရားသခင်ဒီဥပရိတနဲ့ဖန်ဆင်းထားလို့ဖြစ်တယ်ဥပရိတတွေဟာကျမတို့သဘောကျသည်ဖြစ်စေသဘောမကျသည်ဖြစ်စေအဲ့ဒီဥပရိတအတိုင်းအလုံးလုံးမှာပဲဒီလိုပဲယုံကြည်ခြင်းဥပရိတတွေလည်းပဲသင်္ဘကနေပြီးတော့နော်သင်္ဘကနေပြီးတော့ယုံကြည်ခြင်းရှိတယ်ဆိုလို့ရှိရင်ဖရားကအလုံးလုံးမှာပဲဖြစ်တယ်ဖရားကိုယ်တိုင်ကဗြိဉ္ဉ်တရားသက်၌တည်သောငါရဲ့တရားဖြစ်တယ်လို့ပြောတယ်ကျမတို့ကိုလွတ်မြောက်စေတာဒီယုံကြည်ခြင်းတရားဝိညာဉ်တော်ဤတရားအဖြစ်အဲ့တော့ဖခင်ကိုယ်တိုင်ကဒီတရားကိုသူ့ရဲ့ဗြိဉ္ဉ်အသက်လို့သတ်မှတ်တယ်ဖခင်ကိုယ်တိုင်ကဒီဥပရိတကိုသူ့ကိုယ်တိုင်ဥပရိတတွေထဲမှာတော့ဗြိဉ္ဉ်ဖွင့်ထားတဲ့ဥပရိဖြစ်တယ်ဖခင်ကဘယ်တော့မှယုံကြည်ခြင်းဥပရိကိုဖျက်မှာမဟုတ်ဘူးအချာဥပရိသတွေကပြန့်ပြက်သွားမယ်ဥပမာဆိုပါစို့เนาะဒီ gravity နဲ့ပတ်သက်တဲ့ဥပရိသကပြက်ကောင်းပြက်သွားနိုင်တယ်ဒါပေမဲ့ယုံကြည်ခြင်းဥပရိသဘုရားခင်ဘယ်တော့မှဖျက်မှာမဟုတ်ဘာကြောင့်မလို့လဲဆိုတော့သူကိုယ်တိုင်ဗြိဉ္ဉ်ဖွဲ့ထားလို့ဘုရားခင်သူ့ရဲ့ဇကာနဲ့အညီငါဘယ်တော့မှမဖျက်ဘူးယေရှုကိုယုံကြည်တဲ့သူတွေကထာဝရအသက်ကိုရမယ်ဆိုတော့ဗြိဉ္ဉ်ကိုသူကိုယ်တိုင်ဖွဲ့ထားတာဖြစ်တဲ့အတွက်ယုံကြည်ခြင်းဥပရိတသည်ဘယ်တော့မှပျက်စီးမှာမဟုတ်။ကျမ်းစာပြောတယ်သင်ယုံကြည်သည်နှင့်အညီတင့်၌ဖြစ်စေဆိုတဲ့ဥပရိတကဘယ်တော့မှပျက်မှာမဟုတ်။ဒါကြောင့်မို့မိတ်ဆွေသင်ယုံကြည်တဲ့အတိုင်းပဲသင်ရလိမ့်မယ်။
တင်ကတမိုင်းကိုထုစစ်မဲ့လူဖြစ်တယ်လို့ကိုယ့်ကိုယုံကြည်ရဲ့ဆိုရင်တင်ယုံကြည်တဲ့နေ့အညီတန်းနိုင်ဖြစ်လိမ့်မယ်။တင်ကဒီလိုယုံကြည်မဲ့ငါတော့အတုံးမကြတဲ့ကောင်ပဲငါမြေကြီးမှရှိရဘာမှဖြစ်လာမှာမဟုတ်ဘူးလို့တင်ယုံနေဆိုရင်အဲ့ဒီဥပဒေသားကပြတ်မှာမဟုတ်ဘူး။ဖယားတဲ့တိတ်ချစ်ပေမဲ့ဖယားတဲ့ကိုမြင့်မားတဲ့နေရာပို့ပေးနိုင်ပေမဲ့ပို့ပေးခြင်းပေမဲ့ loss of faith အရာဖယားကအဲ့ loss of faith ကိုဖြတ်မှာမဟုတ်ဘာလို့လဲဆိုတော့သူကိုယ်တိုင်ဗရင်ရင်ဖွင့်ထားတဲ့ law ဖြစ်တဲ့အတွက်ဥပဒေသားဖြစ်တဲ့အတွက်ဖယားကဘယ်တော့မှဖြတ်မှာမဟုတ်ဘာပဲပြစင်ကြီးကိုမမတော့မှန်ကန်စွာယုံကြည်ပါမှန်ကန်တဲ့ယုံကြည်ခြင်းတင့်တက်တာမှရှိဘူးကတိတ်ကိုအရေးကြီးဖယားသခင်သည်တင့်ကိုကယ်တင်နိုင်ပါတယ်ကဲတင်ချင်တဲ့ဖရာသခင်ဖြစ်ပါတယ်အကားတိုင်းပေါ်မှာတော့အသေးခံအသွေးသွင်းပြီးတော့ဘဝကိုကဲတင်ပေမဲ့ယုံကြည်သောသူတို့သာလေသာဝရတက်ကိုရနိုင်တယ်သာဝရကောင်းငင်ကိုဝင်စားခွင့်ရတာဟာကျမတို့ကောင်းလို့မဟုတ်ဘူးကိုကျင့်တရားတွေကောင်းလို့အလူငွေတွေအများကြီးထဲနိုင်လို့မဟုတ်ဘဲနဲ့ယုံကြည်ခြင်းအဖြစ်သာအဲ့ဒီဥပရေတာကိုကင်ဆွဲခြင်းအဖြစ်သာကောင်းငင်နိုင်ငံဝင်စားခွင့်ရဒီလိုပဲမြေကြီးမှာတင်အသက်ရှင်တဲ့အခါမှာရရှိမဲ့ကောင်းကြီးမင်္ဂလာတွေကျမ်းမာခြင်းတွေဝမ်းမြောက်ခြင်းတွေအောင်မြင်ခြင်းတွေအားလုံးဒီလေးပဲဒီ loss of faith နဲ့အတူတူအလုံးလုံးမှာဖြစ်တယ်